เราไปได้เนี่ยแม่ยาบอลจริงๆตําราของคุณมันดีกันเนี่ยจนเราว่าเราลงอีกเลยครับนี่ก็แล้วครับไม่ต้องมาช้าพาราญาอะคุณกูก็มีอยู่ดูเดียวตําราทําไปส่วนเดียวไปลงถ้าไม่ได้ชี้แจงเนี่ยกูก็เนี่ยตําราไม่รู้ไม่อยากกูเลยร้องมาฝากได้ด้วยสู้ว่าทุกตําราเราไม่รู้อยากไอ้ที่อยู่ดูเดียวเนี่ยตําราทําไปส่วนเราไม่อยากเราลงทีเดียวนี่อ้าวကျွန်တော်ကြည့်ရည်ကြတယ်ကိုရမဲအဲမိကုန်းမိတဲ့လူတော့ဘာမှပြောစရာအကြောင်းမရှိပါဘူးဒါတော့သူစိတ်ထဲသူသိချင်တာကိုသူမေးတာပါအဲ့တော့ NLD ပါတီကိုဥဆောင်တာကဒေါအောင်ဆန်းစုကြည်ဥဆောင်နေတာပါဒေါအောင်ဆန်းစုကြည်ဟာအမတန်ကိုအမျိုးအမြင်ကြီးတယ်အမတန်ကိုတတ်တည်ရှိတယ်သူဟာရှေ့ရေးကိုလည်းအတော်ကိုတွေးတတ်တယ်ပြီးတော့မြန်မာနိုင်ငံလက်တော်ဖြစ်နေတဲ့အကြအတဲတွေကိုလည်းသူကကောင်းကောင်းနားလည်တယ်ပြီးတော့သူထုတ်ပြောနေတဲ့စကားထဲမှာကောင်းဆောင်တယောက်ဖြစ်တဲ့အတွက်စကားတွေကိုကုံအောင်ပြောလို့မရအောင်နောက်ဆုံးသူဘာပြောသတုံးဆိုတော့တကယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲပြီးလို့အစိုးရဖွဲ့နေတဲ့အနေအထားမျိုးရခဲ့ရင်တောင်အမျိုးသားယဉ်ကျေးစီရေးကိုဥတီတဲ့အစိုးရမျိုးပဲဖွဲ့မယ်လို့သူကပြောခဲ့ပါတယ်။နောက်အဲ့ဒါကြောင့်တော်ဆန်းစုကြည်အနိုင်ရခဲ့ရင်သူဘသူ့ကိုသမရတင်မလဲဆိုတာတိုင်းပြည်အတွက်အကောင်ဆုံးဖြစ်ပဲလူမျိုးကိုပဲသမရတင်မှာပါပါလာရေးပြိပကတ်တွေဖြစ်အောင်ဟုတ်လားစူပူမှုတွေဖြစ်လာအောင်သူစဉ်းစားမှမဟုတ်ပါဘူးเนาะဒါဟိုမေးခွန်းမေးတဲ့လူကဒါသူခွားတိုက်ပြီးမေးတာမျိုးဖြစ်ချင်းဖြစ်မှာပါဟုတ်လားကျွန်တော်တို့အနေနဲ့သမရဖြစ်เสียအကြောင်းလည်းမရှိပါဘူးကျွန်တော်တို့ကလူနည်းစုတွေပဲသမရဆိုတာဟာလူများစုပဲလူများစုထောက်ခံတဲ့လူများစုကိုကိုးစားပြုတဲ့လူတွေပဲဖြစ်နေပါတယ်ကျွန်တော်မဟုတ်ပါဘူးဒီတခြားအစ္စလာမ်ဘာသာဝင်တွေကလည်းဖြစ်နိုင်ခြင်းမရှိပါဘူးဗမာဗုဒ္ဓဘာသာအများစုဖြစ်တဲ့အတိုင်းပြည်မှာဗမာဗုဒ္ဓဘာသာဝင်မဲ့တမနာဖြစ်ဖို့အလားအလာများပါတယ်